တော့တောင်စင်ဆန်းစူပြီးလန်းဆန်းတောင်ကုန်းမှုမှုတော်ညွညွနဲ့တန်လင်းချင်းနဲ့မြင်မေးအရာခွေးကားစီစဉ်ရှုခင်ပတာတာတဘာဝရဲ့အလားတရားစိတ်ထားဖြူစင်ကြည်လင်းရှင်ပြမနောအလှပိုင်ရှင်များကမြမပြည်သားများဖြစ်ကြပါလေယုဒမှုအတွင်ကြည်လင်းတဲ့အပြုံးမဆုံးတဲ့စေတနာဝေးဖြားဒါနပြည့်စုံကြခြင်းဟာမြမပြည်သားတို့ရဲ့ဘဝပါလေ မြမကြီးမြမမြေဟာနှစ်လိုဝေရအစဉ်ဟောကျွေတဲ့တရားစတာမြတ်တာတွေရသည်စိမ့်ဆိုသည့်တေဝါရွှေသီးတဲ့စဘာတို့နဲ့ဘူမိနဲ့တန်နေရာမှန်ခဲ့ပါလေဒီဘူမိနဲ့တန်နေရာမှန်မှာဗရဟံစဘဂဝါအဆုံးဂုံတော်အားလုံးနဲ့ပြည့်စုံတော်မူတဲ့ဗုဒ္ဓသာသနာဟာဝေဝေဆာဆာထွန်းကားပြန့်ပွားခဲ့ပါလေမြမပြည်တဏ္ဍလျာဘေကိုပဲသွားသွား မြင့်တွေ့ကြမှာကတော့ဗုဒ္ဓရဲ့သာသနာ့ကအဆောက်အဦများဖြစ်တယ်။ဘုရားပထုဇေဒီကျောင်းကံများနဲ့တဘာဝအလှတရားများသာဖြစ်ပါလေ။ဒီကဘာမြေမှာထေရဝါဒဗုဒ္ဓသာသနာတော်အထွန်းအားဆုံးနိုင်ငံဟာမြန်မာနိုင်ငံပဲဖြစ်ပါလေ။ကာနဒူရပရိယလုပ်ငန်းနဲ့ဝိပဿနာဒူရပရိပတ်လုပ်ငန်းများရှင်သန်ပွင့်လင်းတဲ့ဒေသဖြစ်တဲ့အလျောက် လောကုတ္တရာဓမ္မယရနာသံဃယရနာတရားသူများပုဂ္ဂိုလ်များပုဂ္ဂိုလ်များထူးထူးခြားခြားပေါ်ထွန်းခဲ့ကြပါလေမြန်မာနိုင်ငံမှာဗုဒ္ဓဘာသာနဲ့ပတ်သက်လို့ခရစ်တက်ကရစ်2040နှစ်အနော်အထားမြင့်မြတ်လက်ထက်ကစပြီးယနေ့ကာလအထိတရားသူတရားမြတ်များရရှိကဂျဟာနာလို့ကြော်ကြားခဲ့တဲ့တန်ဃာတော်များစွာပွင့်လင်းပေါ်ပေါက်တော်မူခဲ့ရာမှာမော်ဘီမြို့နယ်နှောကုန်းကျေးဝါဇာတိ တဲငူဆရာတော်ဥက္ကဋ္ဌလည်းတပါအပါဝင်ဖြစ်ပါလေဆရာတော်ကတော့မိမိကိုယ်ကိုဘေးအခါကမှယဟန္တာလို့မတမုတ်ခဲ့ပါဘူးဥပဇင်းကြီးလို့သာတမုတ်ခဲ့ပါလေတောရိပ်မြန်ရိပ်ဥယင်လဲမြေချောင်းကန်အင်းအိမ်တို့နဲ့ပြည့်နေနေတဲ့မော်ဘီနှောကုန်းဒေသဟာစူပြေသားရလှပါလေတဲငူဆရာတော်အလောင်းလျာမောင်အောင်ထွန်းကို ဒါဘိနောဆရာဥတော်ရာနဲ့ဒိုမေအနုကထောင်တရာ983လေးခုနှစ်တပေါင်းလာစားဆယ်ရက်တင်းငင်းကနေခရစ်တက်ကတိ1900ဆက်သုံးခုနှစ်မတ်လ16ရက်မနေ့7နာရီကမှာနှောကုန်းကြီးရွာမှာဘွားတန့်ဆင်းခဲ့ပါတယ်။မွေးချင်း9ဦးရှိခဲ့ပြီးတတ္တရာမှာဖြစ်ပါတယ်။ဦးအောင်ထွန်းဟာအသက် ဒီစားရှင်းစားတောင်းမှအနိုင်နိုင်ဖတ်ယူရတဲ့ဥအောင်ထွန်းဟာကျုချိန်တန်းတဲ့အခါစွန်းလုံးကိုဆရာတော်ဖျားရဲ့ထေရုပ္ပတ္တိကိုဖတ်ပြီးသူဖြစ်ရင်ကိုဖြစ်ရမှာပေါ့လူသေးရင်သေးမသေးရင်တရားရဆိုတဲ့စိတ်ဓာတ်နဲ့နှောကုန်းကြည့်ရအောင်လေးချောင်းသိင်အတွင်းမှာကိုပါတီလကိုခံယူပြီးသိင်တကားကိုပိတ်ဝင်းလေထွက်လေကိုတစ်စက္ကန့်မြအတိမလွတ်စေပဲစတင်ကျင့်ပါတော့တယ်တနေ့လျင်16နာရီအားထုတ်ပါတယ
खानाकू अजू अचो अदा अदू मैं खान छाओ ये खान छाओ बजे तेया मैं घा मठा भी लु थे दाने लौना उड़िया तेयाने ये मैं ठाना चिंजा आठो ने जिम से बारे ऊँ ठो ये सही हा लु दे लिये ते मदे लिये की ली दा दी सूर्य सही बेब से बारे तेया आठो ने जिम काला डुए ऐ अनी अल्लो में ने लावा हुई थोले सूशा या माधरी उसी ने जे सगाव्यो ने वाला भी डगोरे या ठाई नि रागा ने जे नि चौली चौ ये तेने मा तेया आठो निर उठो तेया छो ये म्यानी नीले सन्ना दादा अच्छे मरो मछी मसा खानजा नि आ रे वीर नाम यौटे प्याव द्वा भी वीर ना ये सन्जे मैं फिटे अलोन तेया ई जाने अटू टम्यू
ခံစားရပါတယ်ငါဆိုတဲ့သရဝါဟာနာကျင်ကြိုက်ခဲမှုအပြည့်အဝရှိတဲ့ဓာတ်ပေါင်းစုငါသဘောနဲ့ပြုပြင်လို့ရတာဘာမှမရှိပါလားမမြဲခြင်းတရားမှာကိုရိဆင်းရဲခြင်းတရားမှာကိုရိမြတ်စွာဘုရားဟောကြားခဲ့တဲ့တရားများဟာအလုံးမင်းမှတ်မှလားဥအောင်ထွန်းမှာတွေ့ဝေခြင်းဆိုတာမရှိတော့ဘူးအာနာပါနကမ္မထအာထုတ်သူဟာတထိုင်တည်းနဲ့အာသဝတရားများကုန်ခန်းပြီးယဟန္တာဖြစ်နိုင်ခြင်းအဲ့ဒါလို့မဖြစ်ခဲ့ရင်ဒီဂာနီကာလမှာတမတိတိယဟန္တာဖြစ်နိုင်ခြင်းအဲ့ဒါလို့မှမဖြစ်ခဲ့ရင်နတ်ပြည်ကိုရောက်ပြီးနတ်ပြည်မှာဓမ္မကတိကနတ်သားဟောကြားတဲ့တရားကိုနာရတဲ့အတွက်အရဟတဖို့သို့ရောက်ရှိခြင်းအဲ့ဒါလို့မှမဖြစ်ခဲ့ဘူးဆိုရင်တော့သာသနာပကာလမှာပြည့်စည်ကဗုဒ္ဓဖြစ်နိုင်ခြင်းအဲ့ဒီလို့မှမဖြစ်ခဲ့ဘူးဆိုရင်နောင်ကြုံတွေ့ရမယ့်ဘုရားရှင်ရဲ့မျက်မှောက်တော်မှာအရှင်ဘာဟိရဓာရုစရိယလိုလေးပါးရတက္ကထာနဲ့ယဟန္တာဖြစ်နိုင်ခြင်းပါပဲယောဂီဥအောင်ထွန်းဟာတရားထိုင်တဲ့နေ့ကစလို့ကိုယ့်ရဲ့စီးတဲ့အခါမှာဘုန်းကြီးကျောင်းသိရင်တွင်းကနေရာရွှေ့ပြောင်းပြီးအမကြီးဒေါ်ဖွားစင်ရဲ့ခြံတွင်းမှာရှိတဲ့ဆေးရုံပင်အောက်မှာတရားအထုတ်ခဲ့ပြန်ပါလေအမကြီးဖြစ်သူဒေါ်ဖွားစင်ကဆေးရုံပင်အောက်မြေပြင်ပေါ်မှာတရားထိုင်မဲ့အစားလေးတိုင်စဉ်တဲတလုံးကိုဝါဒဏိတို့နဲ့ဆောက်ပေးပြီးတရားရှုမှတ်စေပါလေအာနာပါနတရားကို24နာရီတွင်အထုတ်ရမှာအဲ့ချိန်10မိနစ်မြတ်မရတော့ပါဘူးသတိကိုအမြဲကတ်ထားပါလေသတိမလို့ရဥအောင်ထွန်းကြိုးစားနေပါလေဒါကြောင့်လဲတမာရီအင်အားဟာအကြည်ဓာတ်အမြင်ဓာတ်အားလျော်စွာရခဲ့ပါလေတရားဘာဝနာကျင့်ကြံအထုတ်ရမှာကာယခန္ဓာဓာတ်၄ပါးတို့ရဲ့သဘာဝလျောက်ပြောင်းလဲဖောက်ပြန်ခြင်းကိုဥအောင်ထွန်းဟာသေလူနီးပါးခံစားရပါလေတမာရီအင်အားအယောအတင်းအလျောက်ပုံမှန်မရှိဘဲဖြစ်နေခဲ့ပါတယ်တရားရှာသူများရဲ့အင်အားဟာသရဘိုဝရိယဘိုသရီဘိုတမာရီဘိုနဲ့ပညာဘိုတို့ကိုရှည်ရန်တင်ရမယ်လို့ဒေသနာမှာညွှန်ကြားထားတဲ့အတိုင်းအပြင်ဘိဓိတိုက်ပွဲနဲ့အလားတူအစ္ဆဒသရံမိမိစိတ်ကြောင့်ဖြစ်ပေါ်ခဲ့တဲ့ခံစားချက်များကိုဆက်လက်တိုက်ဖြတ်နေပါတယ်ဒါကြောင့်လူသူလေးပါးဝေးရဖြစ်တဲ့နှောကုန်းကြီးပါတင်းကြိုင်းကိုတွားပြီးတရားအထုတ်ပါတော့လေတင်းကြိုင်းမှာနေအချိန်တရားထိုင်ညနေမှာရွာကိုပြန်လာပါလေဥအောင်ထွန်းမှာညံပေါ်လာပါလေစိတ်တကူကြီးမားလာပုံကိုလည်းသိပါပြီတင်းကြိုင်းမှာတရားထိုင်တာနဲ့တပြိုင်နက်တမာရီအရှိန်နဲ့ပါရမီအဟုန်ကြောင့်ဆွဲလန်းမှုတဏှာကိုတတ်နိုင်လာခဲ့ပါလေဒေသနာတော်အရအတုပဘာဝနာပွားလို့တဲ့ယောဂီဟာတုတ်တန်တစသင်းကြိုင်းဝကိုတွားပြီးမသားအလောင်းများကိုကြီးစုသုံးတက်ပြီးနမိတ်ပေါ်စီရန်နီလန်းဖြစ်ပါလေ။ဥအောင်ထွန်းဟာအတုပကမ္မထံကိုမမိတ်မသုံးအာယုံဆိုင်ပြီးရှုတဲ့အခါမှာပုံပြက်အမျိုးမျိုးကိုမြင်တွေ့ပေါ်လာတိုင်းရည်ဓာတ်မြေဓာတ်မိဓာတ်လေဓာတ်ဓာတ်ကြီးလေးပါးသာဖြစ်ကြောင်းအသိဉာဏ်ဝင်လာပြီးဓာတ်လေးပါးတို့ရဲ့ပုံစံအမျိုးမျိုးပြောင်းလဲနေတဲ့သဘောကိုခံယူချက်ဉာဏ်အမြင်မှာထင်လင်းလာခဲ့ပါလေ။တရားပြမတို့ရဲ့တောင်းဆိုချက်အပြင်ပုဂ္ဂိုလ်တူလူတန်းနဲ့ဆွန်းလုံးကူဆရာတော်ဖရာလက်ထက်ကစွန့်ခဲ့တဲ့သင်္ကန်းကိုအစွဲပြုပြီး1962ခုနှစ်မတ်လ12ရက်နေ့မှာမေရော်ဒေါ်အောင်ကိုဥထိတ်မှာထားဦးစုရနဲ့နှောကုန်းရွာသူရွာသားများစုပေါင်းပြီးမြင့်မြတ်တဲ့ယဟန်အဖြစ်တွတ်သွင်းချီးမြှင့်ကြပါလေ။ဥပိ္ပဇေဆရာတော်ကနှောကုံကျောင်းကြီးဆရာတော်ဥပင်ငိန်တရိယာဖြစ်ပါလေ။ဥအောင်ထွန်းရဲ့ဘွဲ့အမိဟာဥဥက္ကဋ္ဌဖြစ်ပါလေ။ပပစိတဘာဝဒုံလဘဆိုတဲ့ပါဠိတော်အတိုင်းရာခဲလှစွာသောယဟန်ဘဝကိုစင့်မှန်စွာရရှိခဲ့ပါပြီ။ဥဥက္ကဋ္ဌရဲ့ပပစိတဘာဝဒုံလဘဟာအမိုက်မောင်ကြားရောက်နေတဲ့ပုဂ္ဂိုလ်တော်ဝါများအပေလေးပါးမှလွတ်မြောက်စေဖို့နဲ့မြတ်စွာဘုရားရှင်ရဲ့ပရိပတ်တိသာသနာတော်မြတ်ပုံမူထွန်းလင်းတောက်ပလာစေမယ့်အခြေခံမိရှုတစ်ဆောင်ကြီးပဲဖြစ်ပါတော့တယ်။နှောကုန်းကြီးဝါပတ်လည်မှာညောင်မင်းအင်းခွေးပုတ်အင်းတဲအင်းစတဲ့အင်းများရှိပါလေ။နှောကုန်းကြီးဝါအရှိဘက်ဓမိုင်းသာသာဝေးတဲ့
लेगुएं में कुमो मो मा चौंसा फु डबी म्यागा नित्य तबो जा बारे ते ये भी माशीरे डे हिनिया हा ते ये स्वेप्यू भी यकु चेंटी ते ये गु विपदना के मठान जाऊं डुंगे राखे बारे ठी दादनी का साउरे हा शी का देवाने सागे रावा सियारो उगो कठा ये ते ये ऐसा होरी डमायु ना बाबे เตงกุเยชิวปฐมสัญญาณเนี่ยธรรมยงဖြစ်ပါတယ်หมอบีเนรွင့်อินทุงอิชุกินตะพွဲบโหเลรွင့်สินเจพွဲผู่เตงกุ၌อปุมตันตีละบันดีลันซันป่วงแก่บาบีดีหมอบีမျိုးเนี่ยทุอันบวยกาญิตွယ်กิเลอกုံเตอิญาณပြည့်အတွင်ကြော်ตระเรนดีทินลิ้นปะยะหันดาเรเล အခုစိတ်ကလေးကိုညင်အောင်လုပ်မလဲစိတ်ကလေးဘယ်လိုညင်အောင်လုပ်မလဲအစ္စတသဏ္ဍာန်ကဘုန်းနဲ့ဝါရောဘိဒ္ဓကံနဲ့ဝါရောဝါရောတတ်ဤသဘောတရားလေးဟာဝင်သွားတဲ့သဘောလေးထွက်သွားတဲ့သဘောလေးသဘောတရားလေးကိုသိသဘောလေးကိုတွန်းတတ်တဲ့သဘောလေးကန်တတ်တဲ့သဘောလေးတွန်းနာလေးသိကန်နာလေးသိနားလေးသိကန်နာလေးသိစိတ်ကလေးညင်အောင်လုပ်ပေးတာ အတိတ်ကိုလည်းမတွေးနဲ့မရောက်သေးတော့အနာဂတ်စိတ်လည်းမမြောက်ပါဘူးပြစ်စုံပန်တဲ့တယ်လေနာသီးဝတရားကနေပြီးတော့နံလေးကိုတွန်းတဲ့သဘောလေးကန်တဲ့သဘောလေးဝါရောရုပ်ဤသဘောတရားနဲ့သူ့ကိုအတိတ်ကခိုင်းတာပြစ်စုံပန်ဆိုတာနာသီးဝတရားမှာသတိပဋ္ဌာန်တရား၄ပါးနဲ့လိုက်ပါဘုရားကဟောထားတယ်သတိပဋ္ဌာန်တရား၄ပါးလွယ်လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးတဲ့အခုကအသေးအကျဉ်းခိုင်းတာနော် နေပါရဖို့မဟုတ်သေးဘူးသေရင်ပဲစိတ်နဲ့သေရမယ်ဆိုတဲ့ဥစ္စာသေဖို့ဟာကိုစိတ်တွေပြင်ပေးမှာအာနာပါနစတိကိုမြဲအောင်သိမစဉ်းစားနဲ့ဘာလို့ရအောင်မယ်ဘာလို့ရအောင်မယ်လို့မစဉ်းကျင်နဲ့မတွေးတော့နဲ့မကြံဆနဲ့တခုတည်းအေးကောတမောလို့နောက်ကြတော့အနတ္တသဘောသူ့ဟာသူ့နံပြောင်းသွားလိမ့်ပြောင်းသွားတဲ့အချိန်ခါကျတော့ပြောင်းတဲ့ရှိကိုသဘောလိုက်အဲ့ဒီပြောင်းသွားပြီဆိုလို့ရှင်အနတ္တသဘောတွေးလ
ဟာဝေဒနာတတိပ္ပံဝေဒနာဘောခံတာလေကာယတတိပ္ပံဆိုတာဝါရောယုတ်ကိုတွန်းနေကံနေသိနေတာကာယတတိပ္ပံဓမ္မကြီးတွေတရားကြီးတွေတရားရဆိုင်မှာများလာတဲ့အချိန်ခါကျတော့ဝေဒနာတွေဖြစ်တာနဂိုတော့ကသိတဲ့အသိကဘာတွေသိသလဲတဲ့မရှိတဲ့တရားတွေသိပါလေဘယ်လိုသွားသိလဲယုတ်ကိုသိလိုက်တာကဘာကိုသိလဲခြေစလုံးရေလို့သိလိုက်အတုပါယုံကြည်ခြေစလုံးရေလို့သိတယ်လက်လို့သိပေါင်ရေလို့သိတယ်တင်မရေလို့သိတယ်ခါရေလို့သိတယ်ခေါင်းရေလို့သိတယ်လက်ရေလို့သိတယ်အဲ့ဒါကယုတ်ယုတ်ကိုဒိဋ္ဌိဖြစ်တာဝေဒနာမှာဒိဋ္ဌိဖြစ်တာကဘာကိုဖြစ်တယ်တဲ့တင်းနာပေါ်လာတော့တင်းတယ်လို့သိတယ်ဒိဋ္ဌိတောင်းနာပေါ်လာတော့တောင်းတယ်လို့သိတယ်ဒိဋ္ဌိနာနာကိုလက်ရတင်းနာလဲဝေဒနာတောင်းနာလဲဝေဒနာထုံနာလဲဝေဒနာပါလားဝေဒနာတိလိုက်တာဝေဒနာခန္ဓာကိုအတိခိုင်းတာဝေဒနာသွားတိလိုက်ပြီဆိုရင်တင်းနဲ့တောက်နဲ့လက်ပဲချီပဲဒီနှစ်စိတ်ကိုရှောင်မှအာဟုသို့စိတ်တွေကိုဒိဋ္ဌိတွေကိုရှောင်မှလက်ရဲ့ချီရဲ့လို့လည်းမသိပါနဲ့လက်တိမဲ့သူတို့အတုဝတရားသာတိလိုက်ဆင်ញင်ပြည့်ပြည့်စိတ်ကလေးပြောင်းပြည့်တင်းနာပေါ်လာလို့တင်းတယ်လို့တိလိုက်လို့ရှိရင်တင်းတယ်ဆိုတဲ့စိတ်ကိုဝေဒနာပါလားတင်းတယ်ဆိုတာမရှိတဲ့တရားပဲရှိတာကပစ္စုပန်ဝေဒနာသာရှိပါလားအဲ့ဒီဝေဒနာပေါ်လာလို့ရှိရင်အဲ့ဒီဝေဒနာရဲ့အစနဲ့အလယ်နဲ့အဆုံးအဲ့ဒီအဆုံးလေးကိုတထိုင်နေတဲ့အဆုံးလေးကိုလိုက်လိုက်ပြီးဆိုရင်အသိကျနေတာပဲအဲ့ဒီဝေဒနာလေးဆုံးသွားပြီးဆိုရင်စိတ်တသတိမထားဒုက္ခကုံဆုံးသွားတော့စိတ်ကလေးဟာဒုက္ခခံစားရတယ်အဲ့ဒီတထိုင်နေတဲ့အပယ်လွတ်တယ်အဲနောက်ကြတော့ဘာဖြစ်လဲတဲ့ဒုက္ခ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 သမာဓိကောင်းလာတော့ဒီဝေဒနာကိုသိကြီးခံနိုင်ဒုက္ခဒုက္ခမြင်ပြီဒုက္ခလည်းဒုက္ခဖြစ်လာလိုက်ဒုက္ခခံစားလိုက်ဒုက္ခခံစားလိုက်ဒုက္ခခံစားလိုက်ဒုက္ခဖြစ်လာလိုက်ဒုက္ခဖြစ်နေလိုက်ဒုက္ခဖြစ်နေလိုက်ဒုက္ခဖြစ်နေအဲ့ဒီလိုဝေဒနာအစနဲ့အလယ်နဲ့အဆုံးလေးနဲ့သဘောလေးကိုဆုံးအောင်လိုက်ကြည့်ပြင်မပြင်းနဲ့ပြင်ပြင်းရင်သေဟာနည်းဆက်ဆက်ပြင်ပြင်းလို့ရှိရခဲ့ဒိဋ္ဌိကြီး
นะมะคันไหนลูกเปลี่ยนเป็ดอ่ะอะกูอ่ะด่าอติเจ็ดน่ะนี่ว่ายาบ่บ่เวบุเฟกาดิเสร็จๆดิยุ่งเนี่ยดีน่ะเฟรอเฟียมาเวเฟเป็นเตียญาต่อเลยอะกูตัวสึกกันนี่ไปแม่กูตัวสึกคลีเนี่ยเฟจับผู้อะกูเวรณาตะคูเนี่ยอติไข่น่ะตะกะมาจีนี่ตะกะจีนี่เมสเสจ ဓမ္မဆက်ကြရှင်ဇေဒီတော်မြတ်ကြီးဟာမူလသည်ကိုဆရာတော်ဖျားကြီးဦးဥက္ကဋ္ဌအုံမြင့်ချခဲ့တာဖြစ်ပြီးတပည့်သားသံဃာတော်များကအပိတ်တက်ခဲ့ကြတာဖြစ်ပါတယ်။မော်ဘီနော်ကမူလသည်ကိုကြောင်းတော်ကြီးကသံဃာတော်များဟာမနေ့၃နာရီ၃မောင်းခောက်ပြီးဆိုတာနဲ့ဂျေဇုရှင်ဆရာတော်ဖျားကြီးရဲ့မေတ္တာဖို့တိတ်ခွေကိုဖွင့်ပြီးမေတ္တာကိုခံယူကြပါတယ်။မနေ့၃နာရီမိနစ်30အချိန်မတော့အရိယဓမ္မ
आयों जों फों बे जा भी मने छाऊना इमा स्वंकां ठे जा भरे चांसी रे योगी ने दिला से म्यागरो त्यार ठाईन्या भरे त्यार लोग सकांगो मने छाऊना इगा शनाई सनना इगा ननाई तो ना इगा लेना इगो सुजुबां त्यार आठो छे गाना इगो फिर पाले याने लेना इगो या गाना इगो ऐ ठी योगी ने दिला से म्या พยาวิปุจิญဖြစ်ပါတယ်ညနေ6နာရီမှာတော့တရားနာယူခြင်းဖြစ်ခါမူလတဲ့ငူဆရာတော်ဖျားကြီးရဲ့တရားတိတ်ခွင့်ဖွင့်ပေးပါတယ်တန်ဃာတော်များဆုံးခံထွက်တဲ့အမှုကိုဝါရင်ကာလမှာလုံးဝမပြုလုပ်ကြတော့ဘူးဘာဝနာပွားများခြင်းနဲ့သာအချိန်များကိုအကုန်လုံးဈေးပါတယ်ဝါရင်ကာလမှာတန်ဃာတော်များယောဂီများနဲ့သီလရှင်များဟာမနေ့9နာရီမှာအာယုံဆုံး9ချောင်းနာရီကကိုးနာရီဆယ်နှစ်နာရီကနှစ်နာရီနှစ်နာရီခွဲကလေးနာရီခွဲငါးနာရီကခုနှစ်နာရီအထိတရားထိုင်ရပါတယ်တရက်မှာ9နာရီတရားထိုင်နေဖြစ်ပါတယ်တရားချိန်များတနေ့တာပြီးတဲ့အခါမှာတော့ဆရာတော်ကြီးရဲ့တရားတိတ်ခွေကိုဖွင့်ပေးပါတယ်မနေ့ပိုင်းမှာလည်းမနေ့3နာရီကစလို့တရားတော်ကိုနှလုံးသွင်းနိုင်ကြစေရန်တရားတိတ်ခွေကိုဖွင့်ထားပေးပါတယ်ဝါရင်ကာလ တဲငူကြောင့်တဲငူကြောင်းတော်ကြီးကယောဂီတွေရဲ့လိုအပ်ချက်မှန်သမျှကိုအတတ်နိုင်ဆုံးဖြည့်ဆည်းပေးပါတယ်ယောဂီတွေဘက်ကတရားကျင့်ဖို့တာဝန်ပဲလိုပါတယ်မူလတဲငူကြောင်းတော်ကြီးမှာတဲငူဆရာတော်ဘုရားကြီးဥက္ကဋ္ဌနောက်ဧကမဟာကမ္မဌာနစရိယဗဒ္ဒနာဝါယမအခုအခါမှာတော့ဗဒ္ဒနာနာယကဆရာတော်ဥသောမနဲ့နာယကဆရာတော်များဖြစ်ကြတယ်ဥဒုဓမ္မဥဝိလာက ဥတော်ပိတာဥပုံညတိထတော်ကဥဆောင်ပြီးတဲငူသာသနာတော်ကိုခုမျိုးတိုးတက်အောင်စွမ်းစမ်းတမကြိုးပမ်းလျက်ရှိပါတယ်ကျေးဇူးတော်ရှင်မူလတဲငူဆရာတော်ဘုရားကြီးဥဩက္ကဋ္ဌဟာသူဖြစ်ရင်ကိုဖြစ်ရမယ်လူသေးရင်သေးမသေးရင်တရားရရမယ်ဆိုတဲ့စိတ်ဓာတ်နဲ့တရားအားထုတ်ရာမှာ27လအတွင်းတရားလူများရရှိခဲ့တယ်လို့ဆိုပါတယ်ဆရာတော်အမိန့်ရှိခဲ့တာက
ထောင်၉၅၉ခုနှစ်စက်တင်ဘာလ၁၂ရက်နေ့မှာပထမအတည်သူထောင်၉၅၉ခုနှစ်အောက်တိုဘာလ၁၀ရက်နေ့မှာဒုတိယအတည်သူထောင်၉၆၀ခုနှစ်မေလ၃၀ရက်နေ့မှာစလုံးထအတည်သူကိုရရှိခဲ့တယ်ဆိုပါတယ်တိတ်ခါတော့ဆန်းဝါနဲ့ဆက်တော်ဝါလုံးလုံးမနာမနေသရဝါတို့အပေဘီးကကင်းဝေးစီရာလက်တွေ့တင်နန်းပေးပြီး လေးပါရောက်ဖို့မဲ့လေးရန်တရားတော်ဟောတော်မူခဲ့ပါတယ်။ဒါပေမဲ့လို့1983ခုနှစ်ဇူလိုင်လ10ရက်နေ့မှာတော့တဲငူဆရာတော်ဖျားကြီးရဲ့ထွက်လီဝင်လီမှာရစေသွားခဲ့ပါတယ်။ခန္ဓာစီရီတီထား၉ွယ်လိုတဲ့အယူအဆနဲ့အဲ့ဒီဇာပနပြချပူဇော်လို့တဲ့ဆန္ဒနှစ်မျိုးကွဲပြားလာလို့1984ခုနှစ်အေပီလ၄ရက်နေ့ထိလောင်းတော်ကို စံကြောင်းတော်မှာတုံးတင်ပြီးပါအပူဇော်ခံပြီးနေခဲ့ရပါတယ်။မပုံမတိုးတဲ့ယုတ်ကလတ်တော်ရဲ့မျက်နာပေါ်မှာအခုံးငွေသဏ္ဍာန်မှုတက်တဲ့သဏ္ဍာန်အဖြူရောင်များမကြာခဏတွားမိုးလာကြပါတယ်။ခန္ဓာကိုယ်မှာလည်းဘဲချင်းညားလက်ဆွဲတိုင်းတစ်ဖက်ကရွှေရောင်တစ်ဖက်ကဒမြည်ကြီးမဲ့ရောင်ဖြစ်နေပါတယ်။ဆရာတော်ရဲ့ယုတ်ကလတ်တော်မျက်နာတော်ဟာဖြူဖြူပွေးပွေးဖြစ်နေတာကြောင့်ဂရီပါဇာနဲ
ရှာဝေကြီးတဲ့အခါမှာတော့မျက်ရှင်တော်တစ်ဖက်ကိုဦးတွေ့ရတယ်။အဲဒီနောက်အာနောနဲ့တခြားမျက်လုံးတော်တစ်ဖက်ကမျက်ရှင်တော်တစ်ဖက်ကိုရရှိခဲ့တယ်။တဲငူဆရာတော်ဘုရားကြီးရဲ့ရုပ်လတ်တော်ဟာတုံးနှစ်နီးပါးအပူဇော်ခံထားခဲ့ပြီလေလို့ပုတ်တိုးခြင်းမရှိပဂရိအတိုင်းရှိခဲ့ပါတယ်။ထောင်996ခုနှစ်အေပိလ4ရက်တနင်္ဂနွေနေ့မှာတော့အန္တိမအဲ့ဒီဇာပနာကျင်းပပြီးဤပူဇော်ကြိုးခဲ့ပ
मी में लाऊं मैं चाहिए तो ले वे ले या मैं शिनों ने सुने अनोगु आता भी ना डटो कोला मैं भी उम्म को ए टीशी डे डटो ना क्या बात एक ही जाबना प्याचा पीरे ना योदा रोगा तुझा जो कम्युनिटी डटो कोसोला हमियों में भी नहीं आ रहे ले वे ले या मैं शिनों ने सुने अनोगु मौवी में तेरे मुझाऊं ना इमा लोगों जो आ पूजो � 不作为，就不作。